ပြောချင်တာကတော့ဟောပေါ့ဒီလိုဟောလို့တိုင်းအလူခံတိုင်းဝိုင်းကြီးတူဆိုလို့ရှိရင်အလူမခံအလူခံရင်ကဲပါပြုပါဟာစားစရာမရှိပါတောင်းစရာမရှိပါလို့ပြောရင်အဲ့ဒါဝိုင်းကြီးတူမဟုတ်ဘူးဝိုင်းကြီးတူကအလူမခံဘူးအလူခံရင်လည်းဝိုင်းကြီးတူမဟုတ်ဘူးအဲ့ဒါကိုတော့သိစေချင်တယ်အကယ်၍လှူချင်တယ်ဆိုရင်လှူချင်လူမာတွေအနေနဲ့ကဘူရီယိုကောခေါ်စေချင်တယ်သူတို့ကလည်းဖုန်းကြီးနာမည်နဲ့တချို့ကြတော့လည်းဒီလိုရှိတယ်ဘူရီယိုကောခေါ်ဆိုလဲဆိုတော့တချို့ဖုန်းတစ်ဖက်ကဟိုကလေးပုံလေးတွေကိုဘူရီယိုရိုက်ထားတဲ့ပုံရှိတယ်အဲ့ဒီဖုန်းတစ်ဖုန်းနဲ့ဒီဘက်ဖုန်းတစ်ဖုန်းကနေပြီးတော့ဟိုအဲ့လိုတဲရိုက်ပေးပြီးတော့ဇက်ဆိုပြီးတော့ခဏလေးကိုပြန်ပိတ်လိုက်တဲ့ဥစ္စာမျိုးတွေလည်းရှိတယ်ဟာလိုင်းမကောင်းလို့ပြောပြီးတော့လိုင်းကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေ9မိနစ်တန်သည်ဖြစ်စေ3မိနစ်တန်သည်ဖြစ်စေဟိုကလေးတွေကိုကြီးစေခြင်းတယ်ဘိုးဘွားတွေကိုလည်းထုံးထိတူဆိုပြီအခုတော့ကလေးတွေစီကိုမရောက်တဲ့အခါမျိုးကြတော့ကလေးတွေမှာကြတော့လည်းရပိုင်ခွင့်မရတယ်လို့အဲ့လိုရှင်လူမာတွေရဲ့စိတ်ထဲမှာကြတော့လည်းအမှန်တမ်းမှာဝမ်းနည်းစရာကောင်းတယ်အဲ့ဒါကြောင့်လည်းပဲအဲ့လိုဟိုဘူရီယိုရိုက်ပြီးတော့ပဲဟောဘူရီယိုနဲ့ကြည့်ပြီးတော့ပဲလှူစေချင်ပါတယ်အဲ့လိုရှင်လူမာတွေကိုလည်းပဲပြောပြချင်တာကတော့ကိုလှူတဲ့ဥစ္စာတွေလှူတဲ့နေရာကိုရောက်ရှိဖို့အတွက်ခုပြောပြခဲ့သလိုမျိုးဘူရီယိုကောလေးတွေခေါ်ပြီးတော့လှူခြင်းအပြင်လည်းပဲတက်ရောက်နိုင်ပါတယ်ကလေးတွေတို့လည်းပဲကိုလှူတဲ့နေရာတကယ်ရောက်မှဖြစ်ပြီးတော့ကိုယ်ကိုယ်တိုင်လည်းကျင့်တတ်ကြမှာဖြစ်တယ်နောက်မှဆိုစိတ်မကောင်းခြင်းတွေနဲ့ပဲရင်ဆိုင်နေရတယ်နေ့တိုင်းနီးအလှူရှင်နေကိုလိန်ညာယူသွားတဲ့လူတွေပုံမှာမူတည်ပြီးတော့အကြောင်းလာတဲ့အခါမှာသူတို့မကြွားကောင်းလားလို့တချို့ကပြောပါတယ်အဲ့ဒီအပေါ်မှာမူတည်ပြီးတော့အဲ့လိုမျိုးမဖြစ်ရလေအောင်လည်းဖြစ်နိုင်မယ်ဆိုလို့ရှိရင်ဘူရီယိုကောခေါ်ပါတေချာစနစ်ကြနဲ့ဟောလုပ်ပြီးဆိုလို့ရှိရင်အလှူရှင်တို့မာတွေရဲ့ဟောဘောနော်လူတန်းမှုကတကယ်တက်ရောက်မှာဖြစ်တဲ့အပြင်ဝမ်းသာကြမှာဖြစ်တယ်အဲ့ဒီဝမ်းသာမှုကိုလည်းကြိုးစားရတယ်မြန်မာနိုင်ငံမှာလည်းပဲဒီကဲ့သို့သောအရာများရှိတဲ့သေးတဲ့အခြေအနေကာလတစ်ခုရှိသေးပါတယ်တစ်ချိန်နဲ့ညရင်တော့ဒီဟာတွေကလုံမှာမဟုတ်ပါဘူးကိုလိုကနေလို့ဖြစ်ပေါ်လာတဲ့ဟာတစ်ခုလိုလည်းပဲတက္ကရာမတွေအနေနဲ့လည်းပဲမြင်စေချင်ပါတယ်တိုင်းပြည်ရဲ့အနေထားလိုပဲပြောတောင်းချင်ကဘာမြေကြီးကတောင်းဆိုမှုလိုပဲဆိုလူတွေအားလုံးဟာလောကကြီးကိုရောက်ရှိလာတာလောကကြီးရဲ့လိုအပ်ချက်ကိုလာရောက်ပြီးတော့ဖြည့်ဆည်းကြတာဖြစ်ကြတယ်လို့ကိုစီကုန်းကနှလုံးသွင်းတာပေါ့လူရှင်တို့မှလည်းဘက်ကလည်းနှလုံးသွင်းဖို့အားလုံးမီဒီယာတွေဘက်ကလည်းနှလုံးသွင်းဖို့အားလုံးတော့အတူတူလုံးဖော်ကံဘက်တွေကလည်းပဲလောကကြီးရဲ့ကောင်းကျိုးတွေရောက်ရှိလာကြတဲ့လူတွေလို့ကိုစီကုန်းကအားလုံးတွေးကြမယ်ဆိုရင်ဝမ်းသာတဲ့ဟိုလူဘွားဖြစ်ရကြုံနိုင်မယ်လို့သူတို့ယူဆရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်